ကျေးဇူးတော်ရှင်ဧကမဟာကမ္မထာနာစရိယဗဒ္ဒနာတံဝရမုံလေဆရာတော်ဘုရားကြီး16ရက်5လ2005ခုနှစ်ည9 နာရီတွင်ဟောကြားဆုံးမတော်မူအပ်သောခန္ဓာဉာဏ်ရောက်ဒိဋ္ဌိဖြုတ်ပရိစ္ဆသမုပ္ပါတရားတော်အမှတ်3အနန္တအနန္တ5ပါးကိုအာယုံပြု၍ညီညာဖြတ်ကြောကြတရားယရဏတရားယရဏသံဃာယရဏမိဘဆရာသမားတို့အားယောသိမြတ်တို့လည်းဆုံးမရှိခိုးပူဇော်မြောမန်လျောက်တော်ကြသောဖူဇောတပနာမစေရဏတရားပညာဝိရိယတို့ကြောင့်မိလို့အလိုရှိတောင်းတအပ်သောမအိုမတိမြဲနေသောနိဗ္ဗာန်တော်၎င်းဒုက္ခခတ်သိမ်းချုပ်ငြိမ်းရာပြည့်သောနိဗ္ဗာန်တော်၎င်း1500ကိရိတာတို့ချုပ်ရငြိမ်းရာသင်္ဃပြည့်သောနိဗ္ဗာန်တော်၎င်းမိမိတို့ယခုအာထုတ်ဆက်ဖြစ်သောဝိပဿနာဉာဏ်သည်လေးမြန်စွာမေ့ဉာဏ်တို့ကြည်စုပြု၍နိဗ္ဗာန်တော်မြဲမှောက်ပြုလည်းနိုင်ကြသည်ဖြစ်စေမူလနှစ်ဖြာတစ်ခေါက်နမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တတရားနာတယ်တရားအထုတ်တယ်တရားလေ့လာတယ်ဆိုတာမိမိခန္ဓာမှာရှိတဲ့တရားနဲ့အသိဉာဏ်နဲ့ထည့်သွားဖို့လိုတယ်နော်ရှိတဲ့တရားဆိုတာအာယုန်နဲ့ द्वार တိုက်ပေါ်လာတဲ့ခန္ဓာ5ပါးကိုပြောတာနော်အာနဲ့ द्वार တိုက်ပေါ်တဲ့ခန္ဓာ5ပါးကိုဖြစ်ဖြစ်ရှုလို့မပါလားအလေးချင်း30 40ရှုမရဘူးပေါ့အလေးချင်း30 40ဆိုတာပြီးမွေးတဲ့မျက်စိနဲ့မြင်တဲ့ခြီလက်အင်က32ခုထာသဆိုတာကိုကောင်ကြီးကိုပြောတာနော်အဲ့ဒါပြည့်ညက်အာယုန်ဒီဥပဒနာမတည့်ဘူးယုံနှုတ်ခုတည်းမှာပေါ်တဲ့ခန္ဓာ5ပါးကိုဥပဒနာထိုက်တယ်ကြားတယ်အဲ့ဒီယုံနှုတ်ခုမတက်ခင်ဆံရဝိညာဉ်မြည်စီဆံစစ်ခုဝိညာဉ်နားနဲ့ဆံရသောတဝိညာဉ်နှာခေါင်းနဲ့ဆံရကာနဝိညာဉ်လျှာနဲ့ဆံဇေဝဝိညာဉ်ကာယနဲ့ဆံရကာယဝိညာဉ်စိတ်နဲ့ဆံရမနောဝိညာဉ်တဲ့အဲ့ဒီဝိညာဉ်နဲ့ခန္ဓာယုံနှစ်ခုမတက်ခင်ဒီရှိမှနေတယ်လို့ဒီညှို့ညွှန်ပြခြင်းကထက်ခဲ့လားယုံနှစ်ခုတက်တော့ပေါ်မလာဘူးလား
ပေါ်လာတဲ့ညီတိစိတ်လေးဟာလူဟုတ်ကြလားနတ်ကဟုတ်ကြလားဗျမာကဟုတ်ကြလားငါကဟုတ်ကြလားညီတိစိတ်နော်အကောင်ထဲဟုတ်ကြလားချင်းကြည့်တပိတ်သားရှိတယ်နပိတ်သားရှိတယ်ချင်းလို့ရရဲ့လို့တဝိသားရှိတယ်နှဝိသားရှိတယ်ချင်းလို့ရတယ်ချင်းလို့မရညာသဘောအနေနဲ့မြင်တဲ့စိတ်လေးမထင်ရှားလားငါမြင်တာလားမြင်သိစေတဝိညာဉ်တဲ့မြင်သိလို့ဖြစ်ခဲ့လားမဖြစ်ရင်သူနဲ့သာဇာတဖြစ်တဲ့ဝေဒနာတင်ညာစေရနာမပါလားအရှင်းလို့ခံစားတာလူလားဝေဒနာနဲ့လားဝေဒနာဗျမာလားဝေဒနာအရှင်းလို့မှတ်တာလူနဲ့ဗျမာလားတင်ညာခံစားနေအောင်စစ်စောတာမှတ်နေအောင်စစ်စောတာလူနဲ့ဗျမာလားစေရနာဝေဒနာတင်ညာစေရနာသုံးခုပေါင်းတော့နာမေခန္ဓာ၄ပါးမပြည့်လားဤ၄ပါးပြည့်စုံမှမြင်သိစိတ်ဖြစ်တာနော်လူနဲ့ဗျမာလားနာမေခန္ဓာ၄ပါးမျက်စိအကြည်ကလူတဲ့သမာဟုတ်ကြလားယူပါယောအရှင်းကလူတဲ့သမာဟုတ်ကြလားခန္ဓာဖွဲ့ကြလို့ယူပခန္ဓာမရလားနာမေခန္ဓာ၄ပါးနဲ့ယူပခန္ဓာပေါင်းလူလားခန္ဓာ၅ပါးနဲ့လားခန္ဓာ၅ပါးဗျမာလားခန္ဓာ၅ပါးဘယ်လောက်များထင်ရှားတယ်လဲနော်ထင်တာကလူတဲ့သမာတွေ့တာကခန္ဓာ၅ပါးပေါ့မြင်စေလူနဲ့ဓမ္မလားခန္ဓာ၅ပါးကြားစေမြို့ရွာတိုင်းပြည်လားခန္ဓာ၅ပါးခန္ဓာ၅ပါးလို့အမှန်သိရင်ဤခန္ဓာ၅ပါးတရားအပေါ်မှာလူနဲ့ဓမ္မတတ်တော်လို့အမှန်မှားအတိမှားအယူဆမှားတွေမပြောက်လားအမှန်သိတော့အမှားပြောက်တယ်နော်အမှားပြောင်းတဲ့ဂါတိတွေမကြုတ်လားဤခန္ဓာ၅ပါးကမြင်ပြီးရမပြည့်ကြားပြီးမပြည့်အပြည့်ကိုသိတော့ခိုင်တယ်မြဲတယ်လို့ယုံမလားအပြည့်ကိုသိတော့ခိုင်တယ်မြဲတယ်လို့ယူတယ်တတ္တရာဒိဋ္ဌိမကြုတ်လားနောက်ခန္ဓာအစားထိုးတာသိတော့ဘဝပြည့်တယ်လို့ယုံမလားအစားထိုးတာသိတော့ဘဝပြည့်ပြီတဲ့ဥစ္စေရယူမကြုတ်ဘူးလားခန္ဓာ၅ပါးခန္ဓာ၅ပါးအမှန်တည်းတော့တက္ကဒိဋ္ဌိကြုတ်တယ်နော်တတ္တရာဒိဋ္ဌိဥစ္စာလေးတက္ကဒိဋ္ဌိပြုံသောတာပန်မောသောတာပန်ဖြစ်ချမ်းသာစိတ်ကိုမရဘူးလားဘလောက်ထိချမ်းသာလဲစိတ်စိတ်ပေါ်မကောင်းလားဗမာပြည်ဖြစ်စီအမေရိကန်ဖြစ်စီတိုင်းပြည်တိုင်းမှာရွှေကြောက်တယ်များဆိုင်စပါးတွေမရှိရဘူးလားတပြည်လုံးမှာရှိတဲ့ရွှေကြောက်တယ်ဗရမများနဲ့တမစ်ဖို့ရတဲ့အသိဉာဏ်နဲ့လှည့်နိုင်ပါမလားတပြည်လုံးမှာရှိတဲ့ရွှေကြောက်တယ်ဗရမများတွေဟာမအိုးအောင်တက်နေရလားမနာအောင်တက်နေရဲ့မသိအောင်တက်နေရဲ့အိုနာတိမလွတ်ဘူးနော်အပေကစိတ်ချပါမလားပယ်လည်းစိတ်မချဘူးနော်တမစ်ဖို့ရတဲ့အတိညာကအပေကလွတ်ရမနေလားဟဲ့အဲ့တော့အမတန်ကြီးစုကြီးပါဧကမပန္တိတမောဆရာတော်ဘုရားကြီးကတရားသိဖို့နံပါတ်1စားဝတ်နေချဖို့နံပါတ်2လို့မဟုတ်ဘူးလားတရားသိဖို့ဘလောက်အရေးကြီးလဲနော်တရားမသိကြောက်စရာကြီးကွယ်ဘလူတွေလေလို့စီစစ်ဖို့မကောင်းတော့မကြားဘူးကြားဘူးတတ်မယ်အထစ်ကျော်ကအာသကမင်းကြီးတို့ဥရိဒီဝေမိဖျားတို့ကုသိုလ်လုပ်တဲ့နေရာမှာမင်းကြီးနဲ့ဥရိဒီဝေမိဖျားနှစ်ကိုယ်တစ်စိတ်မိဖျားကုသိုလ်လုပ်တကားမင်းကြီးကသဘောတူတဲ့အနှောင့်အယှက်မရှိမင်းကြီးကုသိုလ်လုပ်တကားမိဖျားကသဘောတူတဲ့အနှောင့်အယှက်မရှိအဲ့ဒါလိုလှူခဲ့တန်းခဲ့ရတယ်တနေ့တနေ့ဥရိဒီမိဖျားကြီးကနေထိုင်မကောင်းတော့ကံတော်ကုံနဲ့ရဆန်သွားတယ်အဲ့တော့သူတို့ကိုယ်ဝတ်တဲ့ရေတစ်ကဟိမနာတောင်မှအားထုတ်တယ်အဲ့တော့သူ့ကိုရုပ်စေအင်္ဂါကလည်းချော့အပြောကလည်းလိမ္မာရုပ်ကလေးကိုနှမျိုးလို့ပြရစိတ်ထားတယ်တတိယတကရုပ်ကလေးကိုသွားကြည့်ကြီးတဲ့ကရှေးအောင်နှောင်းပြစ်တွေတွေးပြီးတော့မငိုဖဲမနေနိုင်ဘူးခဏခဏငိုတယ်သူတို့ကိုယ်ရည်တည်ဟိမနာကအာယုံပြုတဲ့အခါနဲ့မင်းကြီးငိုတာနဲ့တိုက်ဆိုင်သွားတော့ကအေး
အာတကမိရပရိဒီဝမိလောက်နေပြီမိလောင်နေပြီပရိဒီဝမိလောင်နေပြီငါကေမတော်တယ်မယ်ဆိုတော့ဇယ်နဲ့ကြွလာခဲ့တယ်နဲလို့ရောက်တော့ရင်ဆိုင်သွားတွေ့တယ်အသိမင်းကြီးနေကောင်းရဲ့လားလို့နှုံးမစေဘူးလားကောင်းပါလေဗျာလို့မလျှောက်ဘူးလားကောင်းပါလေလျှောက်တာအသိမျက်နှာကြည့်ရတာမျက်နဲ့မျက်ခွေပေါ့ဘလို့ဒီဖြစ်တာလဲလို့မမေ့ရဘူးလားအရှင်ဘုရားဘယ်နဲ့ဘုရားကကြွားသွားပြီးဒီနောက်ဥရိဒီဝမိဖြတ်ကံတော်ကုန်းလုံးနဲ့ရဆန်သွားပြီတဲ့ကြားသူ့ရုပ်ကလပ်ကိုနှမျောတော့ပြားရည်စိန်ထားနေတတိယတက်ကမုံဖက်မနေဘူးပေါ့နော်အသိမင်းကြီးငိုတယ်ဆိုတော့တင့်တယ်တော့ပဲဆိုငိုရတာပေါ့ငိုလွှမ်းအားကြီးရင်အတိတ်တရားနေရမှာအတိတ်50မှာသိနေတယ်တဲ့အတိတ်နှလုံးကိုကျွမ်းလို့အတိတ်နှလုံးကိုကျွမ်းလို့သိနေတယ်အဲ့တော့လျှောက်ပဲဆိုတော့ငိုရတာပေါ့ငိုရကြည့်တာအတိတ်ဒုံမယ်အတိတ်မင်းကြီးကဘလောက်ပါငိုလို့လွှမ်းဆွဲညားတော်လဲဥရိဒီဝမိဖျားကြီးကအတိတ်ကိုသတိရတော့မှမထင်ဘူးတဲ့ဘာဖြစ်လို့လဲဖေဟာနောက်အိမ်ထောင်ပြီးပြီတဲ့ဒီဒါကမကြသေးဘူးကွယ်အိမ်ထောင်ပြီးပြီတဲ့ကြားလားဖြင့်ဒါတော့ဒီဒါကမကြသေးလာပဲတော့ဆိုတော့ဖေယုံမလဲဟဲ့မြင်တော့အောင်ပြရမယ်မပြနိုင်တက်ပြီတော့မှဟိုတော့ကတော့အတန်သူကြည်ညိုတဲ့ရည်သိကြားလားသူမိဖျားထီတော့မခိုင်နိုင်ဘူးကြားလားအိမ်တော်သိပြီတယ်ဆိုတော့ကဲလက်ခဲ့ကျန်းကျန်းမာလုံးကသူရှင်ပြင်းများဥယျာဉ်မှာနေတဲ့အခါရှိတယ်အဲ့ဒါဥယျာဉ်မှာသူတို့အငြိချိဆွဲနေအင်္ဂါမရှိဘူးလားအဲ့ဒါအင်္ဂါတွင်ထဲမှာနွားကြီးသူပုံမှန်ကြီးဖြစ်တာငါတို့တဲ့စားလို့မကုန်တော့ဘူးတဲ့အင်္ဂါထဲမှာကမစင်နေကိုကြားရလားငါတို့တဲ့စားလို့မကုန်ဘူးလေဗျတတိကတော့ဘက်ထဲကိုဝဲရလို့နေတော့တာသူမှဝမ်းသာနော်အဲ့ဒါမစင်ငါတို့တဲ့စားလို့မကုန်ဘူးတော့လူစိတ်လားတိရစ္ဆာန်စိတ်လားလူဖြစ်ဖို့လွယ်ပါမလားဟင်မစင်ဟာဒီများတွေမှာနန်လွန်းလို့မတော်လို့ထိတာတော့ဆေးရတာဟဲ့နန်တာကဲသူတို့မှသာမှုေးလို့ကြံလို့နေတာဗျာကဲအဲ့ဒါစိတ်ကလူရှိလို့လွယ်ပါမလားရှောက်ဆရာကောင်းတာနော်အဲ့ဒါနဲ့ဥယျာဉ်ရောက်တော့တွင်းထစ်ကိုရက်လာခရတက်ခရရေသိကြီးကတဟိုးလုံးလေးခေါ်တော့တာတောင်ချီးပြီးတော့တက်လာခဲ့တော့တာဟဲ့ကဲမျက်မှောက်တော့ရောက်လာခဲ့မျက်မှောက်တော့ရောက်လာခဲ့မျက်မှောက်တော့ရောက်လာခဲ့တာအသင်းတဲ့အတိတ်ဘဝတုန်းကဘလူဖြစ်ခဲ့တယ်လေအာတကမိရဲ့မိဖျားဖြစ်ခဲ့တယ်တဲ့ကြားလားအသင်းနောက်ကပါလာတဲ့ကဘလူလဲသူ့အိမ်ထောင်တက်တယ်နွားကြီးသူပိုးဖို့ကြီးသူ့အိမ်ထောင်တက်တယ်ဗျာအာတကမင်းရဲ့လည်းကြားပြီသူကလည်းမာထစကနားလေတယ်ကြားလားနာကြားပြီအတိတ်ဘဝတော့ပေါင်းတင်စစ်ဆန်ခဲ့ရတဲ့အာတကမင်းကြီးအခုပြစ်စစ်ခါမှာပေါင်းတယ်နွားကြီးသူပိုးဖို့ကြီးကိုမလူကမြစ်တာပို့တယ်လေအာတကမင်းရခွင့်ပြုရင်တဲ့သူ့လေချောင်းစိတ်ကိုဖောက်ပြီးခါမှာနွားကြီးပို့ဖို့ကြီးတက်ချင်လာတဲ့ကွာရဲစစ်စစ်ရှိပါရဲ့ကွာချာလားရင်ဘက်ကိုကန်ပြစ်ဆောင်နေဒူလို့တာဟေ့ချာလားရဲစစ်စစ်ရှိပါရဲ့တဲ့တောင်ပွဲထက်ကသချင်းဆိုတာဘာတာဘာဝပြုံးရရှာတဲ့သူ့ဘောလေသူတော့ပြောလို့နေတာဗျာကဲစဉ်းစားဖို့မကောင်းလားအာသကအမိတတိရတော့လားဟရဘူးအဲ့ဒါကြောင့်အာသကစိတ်နာလွန်းလို့သူ့အလောင်းကိုလေခါမလို့ကျမ်းဘောက်ကဖောက်ချလိုက်တာတဲ့ဟေ့ကျမ်းဘောက်ကဖောက်ချလိုက်တာတဲ့ကွရေးစစ်စစ်ရှိပါပြီကွာစဉ်းစားဖို့မကောင်းလားဟိုကတော့ဆွေးလို့မြေလို့ပြားဆွေးလို့ယူရလို့နေတာရေးစစ်စစ်ရှိပြီတဲ့ကဲသူလူခဲ့တဲ့တန်းခဲ့တဲ့ဒါနကုသိုလ်သီလကုသိုလ်တွေသေဂာတိတွေမပြုတ်ရင်စိတ်ချရတယ်လားစိတ်ချလူခဲ့တာမနေဘူးနော်နွားကြီးတို့ပိုးမှကြီးသွားဖြစ်တာကွာအကြနာတဲ့ဒါဟဲ့မနာဘူးလားကြောက်စရာကောင်းလိုက်တာကဲကိုပြုခဲ့တဲ့ဒါနတရားသီလတရားတွေဧကပတ္တယဟန်ကတ္တဗမြတ်စွာဘုရားသာသနာတော်မှာအနှစ်2000သီလအထုတ်ခဲ့သီလတနေ့တနေ့နေကျူးဆောင်ဆန့်ခံကြွသွားတယ်ရည်တွေကတိုးလှိုင်းတွေကထဘွတ်တွေကမှုတ်
ဒီမှောက်မှသူတို့ကမ်းဖက်ကိုရမ်းတာပင်ပေးလေးကင်ပြီးတော့ပြက်ပါလာတာဩပြီးမှလည်းအာပက်လေကရှင်းလို့တောင်မြောက်လေးပါလျှောက်ကြည့်ရဟန်းကတပါးပါမတွေ့တော့ဒေသနာမကြဘူး၄၅6လကြာသွားတဲ့အခါကျတော့ဝေဒနာကပြင်းထန်တာဖြစ်တယ်အဖျားနာကထူထက်လာတယ်ထူထက်လာတဲ့အခါကျတော့တေဝေဒနာကိုပြန်တက်ခတ်ကြည့်တယ်တေဝေဒနာတော့မဆုတ်တော့ဘူးတေဝေဒနာနဲ့ခန္ဓာဇက်သိလို့မှာငါဖအပြည့်တင်များရှိတယ်လေသူ့တီလောက်ကိုဆက်ဆေးတယ်ဆန့်ကန်သွားတော့ကလေမှောက်မှသူတို့ကဲဘုကိုရဲလိုက်တာပင်ပေးလေးကင်မှုတော့ပြက်ပါလာတာအဲ့ဒါငါဒေသနာမကြားရပါလားပြီးမှတော့အဘက်လေသူ့စိတ်ထဲမှာတန်တရားတွေဖြစ်ကုတ်စာနိဒနာဝင်းရင်ချုပ်သွားလိုက်တာဂိင်္ဂန်ပြည့်ထဲမှာပင်ကိုတော့ကြည့်တဲ့ငကားကြီးသွားဖြစ်တယ်ကြားလားပင်ကိုလည်းငကားကြီးသွားဖြစ်တယ်အနှစ်2000အထုတ်ကြတာတက်နေရလားဟဲ့တိုင်နေဘူးသူ့တော့အထုတ်နေမှာမလားအခုလူတွေဘုံနေမှာဘူးဟိုအနှစ်2000အခုတချို့ကဝါဝင်ဝါကြက်အဝင်မှာတစ်ခါအကျွက်မှာတစ်ခါအဖုံးနဲ့ပိတ်တယ်ဥပဆောင်တာအဖုံးနဲ့ပိတ်တယ်အဲ့ဒါအကျွက်အဝင်တစ်ခါအကျွက်တစ်ခါတို့ရှိသေးတာမှန်ဆောင်တယ်လို့ရှားပါတကားဟဲ့အခုအနှစ်ဆောင်နေတာမဟုတ်ဘူးနော်အဲ့လိုစိတ်ပုံမကောင်းလားအဲ့ဒါနဲ့ငကားဖြေလို့တကူကြီးတဲ့ငကားသာသမီတွေရငကားရဲ့သာသမီတွေရုပ်ဆင်းကချောတာဥပ္ပဒလူလေဟုတ်တယ်ငါသမီးလိုချင်ရင်ငါမေးတဲ့ပု္ပ္ပာဖြည့်နေပေးမယ်ငကားမင်းကြီးကငါပေးတဲ့ပု္ပ္ပာဖြည့်နေငါသမီးပေးမယ်အဲ့တော့မြတ်စွာဘုရားကပွင့်ပြီပွင့်တဲ့ခါကျတော့ဥပ္ပဒလူလေပြပြသွားခဲသွားမှလေငကားမင်းရဲ့သမီးလိုတာနဲ့ဒါသူမေးတဲ့ပု္ပ္ပာဖြည့်ရအောင်လို့ဘယ်လိုဖြစ်မှာလဲဘယ်လိုဖြစ်မှာမင်းတခုမှမဟုတ်ဘူးငါသင်ပေးမယ်တတ္တရာဒိဋ္ဌိယာသာဖြေတော့တာတတ်လည်းရတာဟာငကားကြီးတိဖျားပွင့်ပြီတိတော့တာဟာသေကာထာဘလူကမဖြေနိုင်ဘူးဖျားပွင့်လို့တိတာဖျားမိုးမသိနိုင်ဘူးတတ္တရာဒိဋ္ဌိယာသာလူရောင်ဖန်ဆင်းပြီးကမှမြတ်စွာဘုရားရှိလာတော့တာကဲတော့မှာဗျာကဲတော့ပါဖားစင်းစားငါးစင်းစားပေါ့ဖြစ်နေပြီပြေတော့ပါငါဖျားမကဲနိုင်ဘူးလူဖြစ်အောင်ကြိုးစားလူဖြစ်အောင်ကြိုးစားလူဖြစ်အောင်ကြိုးစားပါလေဒါစဉ်းစားဖို့မကောင်းလားလူဖြစ်အောင်ကြိုးစားဆိုတာဘာငါတွေမတက်နေဘောငါးပါးသီလထိန်မောတဲ့တိပဲမရဘူးလားခဲငါးပါးသီလစိတ်နဲ့တည်သွားမယ်ဆိုရင်လူဖြစ်နေတာကိုနော်အဲ့လိုစိတ်သိဖို့မကောင်းလားကဲဘယ်လောက်များကြောက်စရာကောင်းတယ်လေပို့တယ်နဲ့နေလို့တော်ပါမလားတော်ဘူးကွယ်အဲ့ဒါလေ့လာကြထိတိမိမိသဘောပေါက်ဖို့လိုတယ်တဲ့ကာယဘယ်တရားတွေလဲစဉ်းစားယူပက်ခန္ဓာဝရณะခန္ဓာတင်ညက်ခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာ၅ပါးအဲ့ဒါတဲ့ကာယတရားအဲ့ဒီခန္ဓာကိုတွေ့လို့ခန္ဓာကိုသိရင်လူထင်ခဲ့တာနဲ့ထင်ခဲ့တာဇမထင်ခဲ့တာတွေကတခုမှမဟုတ်ပဲကိုထင်တာကလူတွေ့တာကခန္ဓာ၅ပါးထင်တာကနဲ့တွေ့တာကခန္ဓာ၅ပါးထင်တာကဗြဟ္မာတွေ့တာကခန္ဓာ၅ပါးထင်တာကမိန်းမယောက်ျားတွေ့တာကခန္ဓာ၅ပါးအတွေ့ကိုမယူရဘူးလားအရှိနဲ့အတိနဲ့ထက်သွားဖို့လိုတယ်လို့မဟုတ်လားဟဲ့အဲ့ဒီခန္ဓာကိုသိအောင်လို့တရားနာတာသိအောင်လို့ထိုင်ငါတာအရိယပဋ္ဌ၄ပါးသွားခြင်းရက်ခြင်းထိုင်ခြင်းလျောင်းခြင်းလို့မဟုတ်ဘူးလားကဲအဲ့ဒါထိတိမိမိစဉ်းစားကြတရားထိုင်ပြီးတဏှာကြီးတက်မှတ်ထားတာတဏှာကြီးစိတ်တဲ့အခါမှာဟောကနေပြီးတော့မှတန်ချောင်းရက်တော့တာအချစ်ပေးတော့တာတွန်းခေါက်တဲ့တချို့ကြီးစေတီးတဲ့နားမယ်ထိုင်တဲ့နေရာကရက်ခြင်းတဲ့စိတ်ကလေးထခြင်းတဲ့စိတ်ကလေးတော့မပေါ်ဘူးလားပေါ်ပါဗျာ
သူတွေငါတွေလားနံတရားအဲ့လိုထားလိုက်တာကြွားလိုက်တာသူတွေငါတွေလားယုတ်တရားနံအောင်နှစ်ပါးပေါ့ရက်ပြီးပြီဆိုတော့ကြွားခြင်းတဲ့စိတ်လေးတွေမပေါ်ဘူးလားသူတွေငါတွေလားနံတရားကြွားလိုက်တာသူတွေငါတွေလားယုတ်တရားနံအောင်နှစ်ပါးလှမ်းခြင်းတဲ့စိတ်လေးမပေါ်ဘူးလားသူတွေငါတွေလားနံတရားလှမ်းလိုက်တာသူတွေငါတွေလားယုတ်တရားနံအောင်နှစ်ပါးချခြင်းတဲ့စိတ်လေးမပေါ်ဘူးလားသူတွေငါတွေလားနံတရားချလိုက်တာသူတွေငါတွေလားယုတ်တရားနံအောင်နှစ်ပါးကဲအဲ့ဒီခါမှာထိုင်ခြင်းတဲ့စိတ်လေးမပေါ်ဘူးလားထိုင်ခြင်းတာသူတွေငါတွေလားနံတရားထိုင်လိုက်တာသူတွေငါတွေလားယုတ်တရားနံအောင်နှစ်ပါးထိုင်ပြီးလျှောင်းခြင်းတဲ့စိတ်လေးတွေမပေါ်ဘူးလားသူတွေငါတွေလားနံတရားလျှောင်းတာသူတွေငါတွေလားယုတ်တရားနံအောင်နှစ်ပါးပေါ့ကဲတွားရင်းနဲ့ထိုင်ရင်းနဲ့လျှောင်းရင်းနဲ့နံအတွေ့ပါကဟေတခြားတွေ့သေးရဲ့လားအဲ့ဒီနံရုပ်ကိုသိလို့တရားထိုင်တာနံရုပ်ကိုသိအောင်လို့ရက်တာနံရုပ်ကိုသိအောင်လို့တွားတာနံရုပ်ကိုသိလို့လျှောင်းတာအရိယပဋ္ဌာလေးပါတွားခြင်းရက်ခြင်းထိုင်ခြင်းလျှောင်းခြင်းတော့မောဘူးလားနံရုပ်ကိုမတွေ့စိမ့်သိမ့်မြန်ဒါကတစ်မျိုးလုံးလုံးမြန်ဒါကတစ်မျိုးဟမ်စုံလို့ကြားလားဝုံမကြီးမြင်တာကတစ်မျိုးမလာပြီဘူးလားပြင်းညက်ဒီဗျပြင်းညက်စဉ်းစားကြဘယ်လိုလဲလေ့လာအောင်မြတ်စွာဘုရားမျက်စိနဲ့ဆရာဘုရားပေးတဲ့ဝိဇ္ဇာမျက်နှာကိုတက်ကြည့်အရှိအနောက်တောင်မြောက်၄ပါးထိရောက်ဖိတာကြည့်အရှိမဲမြင်မယ်အရှိအဲ့ဒါမျက်စိနဲ့ဆရာအဲ့ဒါအရှိကိုလေးနဲ့ကန်ဆန်းကြည့်အရှင်းတွေ့မလားမာတာတွေ့မလားအရှင်းကိုကဲလို့မရဘူးကွယ်မျက်စိကတော့မြင်တာကဲလေးနဲ့ကဲနေကြည့်တော့အရှင်းတွေ့တယ်လားမာတာတွေ့မာတာပထဝီဗျစဉ်းစားဖို့မကောင်းတော့ကဲမာတာလို့သိတယ်နော်ဒါသိတဲ့စိတ်လေးကမသိတာကာယဝิญဉာဏ်ပေါ့သူကနံတရားမရလားကာယကြီးနဲ့မာဆိုတဲ့ပထဝီကယုတ်တရားမရလားလူလားနိုင်နေတော့အတွေ့ပါမလားတွေ့တာအနည်းကွယ်ဒါတိကြည့်ပုတ်ကြည့်ကမာတာတွေ့မလားအတန်တွေ့မလားအတန်နားနေဆင်ရကွယ်အဲ့လိုစီတိဖို့မကောင်းလားသူ့ဓာရနာသူ့အာယုတဲ့အဲ့ဒါကိုနားလေအောင်ညာတပညာနဲ့လေ့လာတာစဉ်းစားဆွမ်းလန်းဆရာတော်ဘုရားကြီးကအရှိကိုကြည့်မရှိတာကိုမြင်တတ်တယ်ပုထုဇဉ်ကန်းနဲ့ဆွမ်းလန်းထုတ်ပတ်တဲ့မှာအရှိကိုကြည့်မရှိတာမြင်တတ်တယ်ပုထုဇဉ်ကန်းအဲ့လိုစီသိဖို့မကောင်းလားကဲစဉ်းစားကြအောင်ဆိုထိတိပိမသဘောပေါက်ခွေ6ခွေမှာအယောင်က6မျိုး6မျိုးမှာရောင်စုံဆေးအကောင်းသားကြီးကဲဆေးအကောင်းသားကြီးအထုပ်လေးတွေဖောက်ရှိတယ်ခွေအစီထည့်ထားလိုက်ဆက်ထားပြီးသားအထုပ်တွေတစ်ခွေနဲ့တစ်ခွေအယောင်မတူဘူးဆက်ထားတယ်ကဲရည်သွေးလေးထည့်အကုန်လုံးစုပ်တန်လေးနဲ့မှုကြည့်လိုက်အားလုံးသမပြီးခွေထဲမှာအကုန်လုံးမျိုးတို့သမသွားပြီတရားနာပြိဿတ်ဒီမာဒီမြင်တယ်လို့အကြည့်ခိုင်းရင်ဘယ်လိုဖြေပေးမလဲရှေးတွေမြင်မယ်ရှေးတွေအယောင်တွေမြင်မယ်နော်ရှေးတယ်အောင်ဒါသူများမေးရမှလားကိုတွေ့တယ်တွေ့ပြီရှိတဲ့မှာပိတ်သားကြီးရှိတယ်ပိတ်သားကြီးဖွေးကြီးအဲ့တဲ့နေရာမှာစုပ်တန်ကောင်းကောင်းလေးသားကောင်းကောင်းနဲ့လက်ပုံရက်ပြီးတကဲ့တော့နိုင်ငံကျော်ဆက်လိုက်မိသီးလေးပုံလေးတစ်ပုံရှေးစစ်ချပြီးတော့မှအကွေ့ဆွဲကြည့်လိုက်ချရတာအကွေ့ဆွဲတော့ကပုံပန်းတဲ့နဲ့တွေ့သေးရလားတွေ့ဘူးတော်လေးအကွေ့တွေဆင်းတော့မြားတဲ့ခါကျတော့အကွေ့ဖော်လိုက်ပြီအဲ့ဒီကအမျိုးမသူ့နယ်လည်းသူအတွင်တန်တန်နေပြီးသားလက်ပုံရက်ပြီးတကဲ့တော့ပေါ်လာတယ်တစ်ဖက်ကနိုင်ငံကျော်ဆက်လိုက်မင်းသားလေးပုံတစ်ဖက်လည်းစိတ်မိသမီးလေးပုံအမျိုးသမီးလေးကမင်းသားလေးမြင်တော့ကလောဘကိလေသာမဖြစ်ဘူးလားဖြစ်ပါရဲ့အမျိုးသားလေးကမင်းကြီးမြင်တော့လောဘကိလေသာမဖြစ်ဘူးလားဖြစ်ပါရဲ့
တကယ်ရှိတာကမင်းသမီးလားဆေးလားမင်းသားလားဆေးလားဆေးလို့မြင်တဲ့ပုဂ္ဂိုလ်လောဘဆေးဖြစ်ပုံပန်းတန်အကိုမရှိတာဘလို့အတိတ်တွေခံတယ်လဲဆေးအတိတ်တွေခံတယ်ကွယ်ပြင်ပြီးတော့စုပ်တန်လေးနဲ့သူ့ကိုယ်နဲ့သူချပြီးတော့မှခွေးချောက်ကိုပြင်ပြီးတော့နိုင်တဲ့ရေလေးနဲ့ဆွတ်ပြီးတော့ပြင်ပြီးတော့အခွေးချပြီးတော့သိမ့်ထားလိုက်အဲ့ဒီခါကျတော့ပိတ်ကားကြီးမမြင်ဘူးလားခွေးထဲရောက်တော့ကမင်းသမီးလားဆေးလားမင်းသားလားဆေးလားလူတွေအတုကိုမျက်စိလေတာတကယ်ရှိတာကဆေးထင်တာကမင်းသမီးထင်တာကမင်းသားဒါကြောင့်လောဘကိလေသာဒါကြောင့်အဲ့ဒီလောဘတဲ့ကိလေသာဘယ်မှာဖြစ်တာလဲစိတ်ပေါ်မှာကောင်းလားမင်းသမီးမြင်လို့ဖြစ်တာမင်းသားဖြစ်တာတကယ်ရှိတာကမင်းသမီးလားဆေးလားမင်းသမီးလားအရှင်းလားမင်းသားလားဆေးလားမင်းသားလားအရှင်းလားကဲအရှင်းကိုမြင်တဲ့အခါမင်းသမီးတွေ့သေးရဲ့လားမင်းသားကတွေ့ရဲ့လားဘာဖြစ်လို့မတွေ့လဲမရှိရင်လောဘဖြစ်ပါမလားအမှန်ပြီးတော့အမှားမပြောက်လားထင်တာကမင်းသားတွေ့တာကအရှင်းမြင်သိစိတ်လေးကနယ်တရားအမြင်ခံအရှင်းကရုပ်တရားနယ်နှစ်ပါးမင်းသမီးလားနယ်နေရောမင်းသားလားနယ်နေရောဩမြောက်တွေ့တယ်ချစ်စရာကတွေ့သေးရလားမုန်းစရာကတွေ့သေးရလားရုပ်တရားကြီးကဖောက်ပြန်ပြီးတော့မပြည့်တာနံတရားတည်ပြီးတော့မပြည့်တာဖြစ်ပြေလို့မောလားဘာသစ္စာဒုက္ခသစ္စာတကယ်လေ့လာဖို့မလိုဘူးလားဒါကြောင့်လောဘဒေါသမောဟဆိုတဲ့ကိလေသာတွေဘယ်မှာဖြစ်တာလဲစိတ်ဖို့မကောင်းလားကဲအမြင်ခံရှုခံကမင်းသမီးလားအရှင်းလားခုနေမှာယာကိခောနိဗ္ဗာန်နဲ့ဒေါတိခောနိဗ္ဗာန်နဲ့မောဟခောနိဗ္ဗာန်နဲ့ဗျာကဲကောင်းများအားရကြကောင်းတယ်နော်သူတို့စိတ်ဖို့မကောင်းလားအမှန်တိတော့အမှားပြောက်တယ်အဲမင်းသမီးကပြင်းညက်မင်းသားကပြင်းညက်ဆိုတော့နှုတ်ပြားမှာရှိတဲ့တရားမဟုတ်မြင်နေတာအမြင်ခံကနာနေရုပ်အဲ့ဒီနာယုတ်ကဘယ်ပုံရှိတာလဲစိတ်ဖို့မကောင်းလားရုပ်တရားကြီးကဖောက်ပြန်ပြီးတော့မပြည့်လားနာတရားကတည်ပြီးတော့မပြည့်လားပိန်ဒုက္ခနော်မင်းသားကတွေ့ရလားညာတပညာနာယုတ်ပဲတွေ့တယ်မင်းဒီမင်းသားမတွေ့အဲ့ဒါမင်းဒီမင်းသားနဲ့နာယုတ်နဲ့ပိုင်းခြားဖို့မလို့လားညာတပညာဆေးပြီးတော့ကြောနာယုတ်ကဖြစ်ပြီးအနေစာဒုက္ခအနတ္တမပြဘူးလားနာယုတ်တွေ့တယ်လားအနေစာတွေ့တယ်နာယုတ်တွေ့တယ်လားဒုက္ခတွေ့နာယုတ်တွေ့တယ်လားအနတ္တတွေ့တိရဏပညာအနိစ္စဒုက္ခအနတ္တဆွဲတော့ဖြစ်ပြေလို့မဟုတ်ဘူးလားဘာသစ္စာရှင်းတာတဲ့တရားလားရှင်းနေကြရှင်းတယ်လို့အမှန်သိတာယထာဘုဒ္ဓဉာဏ်ဗျမှန်အမှန်တင်းသိတာနော်ကဲယထာဘုဒ္ဓဉာဏ်ခန္ဓာရတဲ့ပုဂ္ဂိုလ်ခုသူရဲ့မရှင်းဘူးလားရှင်းတယ်စဉ်းစားအဲ့ဒါအမှန်သိတာရတဲ့ဘုရားဉာဏ်ဒုတိယဆေးပြီးတော့ကြိုးစားကြည့်ဖြစ်ဖြစ်ပဲတွေ့မယ်ဘာသစ္စာလဲဒုတိယကြည့်ရတော့အတိဉာဏ်ကရင့်နေပြီအတိဉာဏ်ကရင့်တော့ခန္ဓာကလွတ်ခြင်းတဲ့စိတ်တွေခန္ဓာကကျွတ်ခြင်းတဲ့စိတ်တွေမပေါ်ဘူးလားနိဗ္ဗိန္ဒဉာဏ်လို့မဟုတ်ဘူးလားခန္ဓာပြင်မုံကြီးငွေပြီနော်အဲ့တဲ့ပုဂ္ဂိုလ်အခါရင်းနဲ့တူရလားအပြောဆိုအနိထိုင်နဲ့သိမ့်မှွေပြီးတော့မလားမင်းနေမှာပြောတာမမင်းမပြောဘူးကွနော်စိစိပေါ်မကောင်းလားသိမ့်မှွေပြီလောကကိုပြင်မုံပြီရာဂဒေါသမောဖြစ်ပါမလားဒါနိဗ္ဗိန္ဒဉာဏ်တရားကြိုးစားပြီးတော့အထုတ်ဖြစ်ဖြစ်ပဲမတွေ့ဘူးဘာသစ္စာဒုက္ခသစ္စာခြိစကောင်းဆုံးတကိုယ်လုံးရှားခြင်းလို့ရှားဒုက္ခဆိုတဲ့တရားဖြတ်တဲ့ထောက်စာများတွေ့လားဖြတ်တဲ့ထောက်စာဘာဒုက္ခမတွေ့တာရှိလို့လားမရှိလို့မရှိရင်ဒုက္ခအတီးလို့မပိုင်းခြားလားပိုင်းခြားလိုက်တဲ့တစ်ချိန်တမ္မာဝါစာတမ္မာကမ္မန္တတမ္မာအာဇီဝသီလမေခင်သုံးပါးဝင်တာကြအဲ့ဒါသမုတ်စေရသီလဒုက္ခသစ္စာပိုင်းခြားမှဝင်လာ
အဲ့ဒါစာစုကဒုက္ခသစ္စာပိုင်းခြားတဲ့ကမေကပညာတကိမတမိုးကြိုးစစ်ကဲ့သို့မိုးကြိုးများထိုင်ပြီးအုံမသိပ်ပြီးနေမိုးကြိုးမှန်တဲ့ကအသက်ပင်ရှင်မလားသိမလားအတိတ်ပေါက်တယ်လို့မရှိတော့ဘူးနော်အခုလေမေကတစ်ကြိမ်ကြပြီးရင်ရာဂဒေါသမောဖြစ်ပါမလားဟေးအဲ့လိုစိစိပုံမကောင်းလားအဲ့တဲ့သီလမှာသမုတ်စေရသီလဗျခန္ဓာကိုယ်တာအသေးခံမယ်သီလကအပြည့်မခံဘူးအဲ့တော့သီလကဖုတ်တယ်နေကြားရလားအဲ့လိုလေ့လာဖို့မကောင်းလားအဲ့ဒါမှအဲ့ဒီသီလကိုမှစွတ်ချတယ်နော်အဲ့ဒီသီလဝင်တော့သုံးပါးဝင်တော့ကရှုဉဏ်၅ပါးနဲ့ပေါင်းတော့၈ပါးမပြည့်လားမိခင်၈ပါးဆိုတာလောကုတ္တရာလို့မဟုတ်ဘူးလားနိဗ္ဗာန်ကိုမျက်မှောက်ပြုနေတာကဲအဲ့၈ပါးပြည့်တဲ့အချိန်ခန္ဓာ၅ပါးတွေ့သေးရလားခန္ဓာ၅ပါးတွေ့ဥနာတိဘောကွယ်ခုနိဗ္ဗာန်မျက်မှောက်ပြုနေတာဖြစ်ပြကတွေ့သေးရလားတွေ့ဘူးကွယ်ကြားလားခန္ဓာမရှိရင်အိုးအောင်မလားနာအောင်မလားသေအောင်မလားအဲ့တော့ခန္ဓာမရှိမအိုးမနာမသိဘူးနော်ဒါကြောင့်မလို့မိုးအိုရာနိဗ္ဗာန်မနာနိဗ္ဗာန်မသိရနိဗ္ဗာန်လို့မဟုတ်ဘူးနော်တဲ့ခန္ဓာမရှိတော့မငြင်းလားကိလေသာမရှိတော့မအေးလားငြင်းတဲ့သဘောနဲ့အေးတဲ့သဘောကိုနိဗ္ဗာန်လို့မဟုတ်လားဟဲ့ဝုန်းကြီးပေါ်လာလို့မလည်းမထင်နဲ့ဘုံနဲ့ပြက်တဲ့လူလည်းမထင်နဲ့ကိလေသာချုပ်တာနဲ့ခန္ဓာချုပ်တာနိဗ္ဗာန်ဗျအဲ့လိုစိစိပုံမကောင်းလားအဲ့ဒါလူရဲ့အချက်တည်းအဲ့မောဆရာတော်ဘုရားကြီးကတူရာမုခရတဲ့နိဗ္ဗာန်ဟောကနေပြီးတော့သူဘဗုဒ္ဓရတဲ့နိဗ္ဗာန်သူဘဗုဒ္ဓတို့တူရာမုခတို့မေးကြည့်တယ်ရုပ်တည်နေတဲ့စိတ်တည်စေတိတ်တည်ဖင်ကြံရောက်ပြီးလို့မေးကြည့်တယ်တလုံးမှမပြောတတ်ဘူးလေသူတို့မပြောတတ်လို့နိဗ္ဗာန်ရနေပြီတဲ့ကြာရှင်းလားမကောင်းလားပြောတတ်တာစာတက်မှာပြောနေတာတဲ့နော်ကဲကိရိတာညိတ်ဖို့အဓိကမဖြစ်ဘူးလားရှင်းလားအဲ့တော့သူရာမုခရတဲ့နိဗ္ဗာန်ကိုမြတ်စွာဘုရားကသူရာမုခရတဲ့နိဗ္ဗာန်နဲ့ငါဖျားရတဲ့နိဗ္ဗာန်အတူတူတဲ့ကြားလားဘလူကမသာဘူးတဲ့ဘုရားကဟောတာဘုရားဟောလို့တာနေရတာဘုန်းကြီးမကြည့်လိုက်ဘူးဟာလားဘယ်လဲကွာအတူတော့ခုနာပြီးတော့အခုရတာအတူတူတော့တာဘုရားကလေးသိချင်းတဲ့ကဘာသိကျင့်ရတာဗျလေးသိချင်းတဲ့ကဘာကြည့်ခါမှာဘုရားဖြစ်တာအခုတပွဲမှာနာလို့ရတာအတူထားတာကွယ်ဘုန်းကြီးမကြည့်နဲ့တာဘုရားဟောလို့တာနေရတော့တာကဲစဉ်းစားဖို့မကောင်းလားဒါတူပုံတူလေးတွေစဉ်းစားကြအောင်နော်ရှင်ပြင်းမြတ်ပွဲတော်တည်တဲ့အခါခွေးပေါင်း100ကြားဖူးရတယ်ကဲသူလည်းစားတဲ့အခါတနေ့အစားရင်မဝဘူးလားတောင်သူကြီးမြတ်တိုးထိတ်တောင်ထဲမှာတောင်သူလို့တော့ဟင်းတစ်ခွေတည်းနဲ့စားတာကမြင်ဖူးကြားဖူးရတယ်သူလည်းတစ်ခွေတည်းနဲ့စားတဲ့အခါမဝဘူးလားဝတာကြတော့ရှင်ပြင်းနဲ့တောင်သူကြီးဘလူကသားတယ်ဝတာမတူဘူးလားခွေးကြတော့ရှင်ပြင်းကများတယ်ကွယ်ခွေးပေါင်း100သူကတစ်ခွေတည်းဝတာတော့တူနေဘူးလားသူလည်းနိဗ္ဗာန်ရတာမြတ်စွာဘုရားနဲ့သူလာမှုကအတူတူကွယ်ခွေးနဲ့အလားတူလို့ရှင်ပြင်းကခွေးပေါင်းသားတယ်လို့လောကီဂုဏ်တွေမှာမြတ်စွာဘုရားမှာတကုတော်အနန္တသူလာမှုကတဲ့ဂုဏ်တွေရှိရလားကံတော်အနန္တဝိသန္တမင်းလေးတဲ့လှူခဲ့တာထေမီချောင်းစီခုတာအဲ့ဒီကံတွေကအများကြီးနော်ကံတော်အနန္တတကုတော်အနန္တဘုံတော်အနန္တအတိတော်အနန္တကြားဘူးတယ်မဟုတ်လားဉာဏ်တော်ကအနန္တအဲ့ဒီဂုံကြတော့သူရမှုကမှမရှိဘူးပဲနိဗ္ဗာန်ကြတော့တူတယ်ဗျစဉ်းစားပါမကောင်းလားဝါတာတူတယ်နော်ခွေးကြတော့ကွာတာပဲရှင်မြင်ကသာတယ်ခုလေလောကီဂုံကြတော့ဘုရားကလောကီဂုံရှိတာဝိုးကွယ်သူရမှုကမှမရှိဘူးနိဗ္ဗာန်ညမှပြုတာပဲရှိတယ်စဉ်းစားပါမကောင်းအဲ့လိုဆိုတော့ဘုရားနာအားရကြကောင်းတယ်လေဟေးအားရမကောင်းဘူးလားအဲ့လိုစဉ်းစားယရဏအစစ်ကိန်းဖို့လို့လေမကြားသူကြားဘူးထမ်းမယ်သူပဗုဒ္ဓကုဋ္ဌနုနာအဲ့ဒါကုဋ္ဌနုနာကသမင်းတောင်းလာတာကိုအောင်ကြီးကနူလို့ရွှဲလို့တရားဟောတော့နာတော့ဆိုသမင်းတောင်းလို့မဖြစ်တရားနာပြိတ္တတွေနဲ့
ချိန်ငါပြီးတော့အကွာမှာထိုင်နေစောင့်လိုက်တာတရားပွဲပြီးသမင်းလောင်းဖို့တရားပွဲပြီးတော့ခါဟောသူ့ဘဗုဒ္ဓကြီးသောတာပန်ဒီတော့တာပရိသတ်လေးတော့ကတယောက်ပါသောတာပန်မပန်ဘူးအမက်ဒီလည်းပါတယ်တတိတွေလည်းပါတယ်မူကြီးမက်တွေပါတယ်တယောက်ပါမကြည့်ဘူးသူ့ဘဗုဒ္ဓကုဏကြီးဒီတော့သောတာပန်အဲ့တော့ပရိသတ်ကနောက်တပုတ်တစ်ခါတာဟောပါအောင်ဗျာလို့တရားတောင်းတာပရိသတ်ကဇေတဝန်ကျောင်းတော်ကလူပရိသတ်နဲ့ပရိသတ်တွေပြည့်နေပြီတဲ့အဲ့ဒါဟောမှာစီရင်တော့မှထမင်းတောင်းလာတယ်သူ့ဘဗုဒ္ဓရှိမှတရားတောင်းကြဘုရားကညွှန်ကြတော့တယ်သူ့ဘဗုဒ္ဓတဲတော့ကလည်းတရားဟောပူတာမဟုတ်ပါဘူးဘုရားကမဟုတ်တာတော့မပြောကောင်းနဲ့ကရှားစဉ်းစားတာပေါ့အခုပွဲမှာများတရားများပေါက်သွားတယ်လားစဉ်းစားတာပြိတ္တကကဲသူ့ဘဗုဒ္ဓမတောင်းမယ်သွားတော့လွယ်လွယ်ကူလက်ခံတာဗျကဲတရားဟောပြင်ဖို့ကြွတရားပြင်ဖို့ကြွတော့နော်တရားနာပြိတ္တကသူ့ကိုကြည့်မယ်လို့မရှိဘူးမျက်နှာတွေကလူလူရွှဲလို့ကိုကြည့်လို့ကောင်းပါမလားကိုကောင်ကလည်းကြည့်လို့ကောင်းရလားကြည့်မယ်လို့မရှိဘူးကမ္မထမ်းထင်တဲ့ဇန်နဲ့ကလက်တဲ့ကမ္မထမ်းထင်လို့ပထဝီကတိုင်းရှိလို့မြင့်လောချနေတော့လားချတာပြိတ္တကချလားမြင့်လောချနေတာဟောကရုပ်တလုံးနဲ့တလုံးဟောလိုက်တာတောက်တဲ့လှင်းင်းတော့အတန်းကမကောင်းနဲ့အတန်းကလည်းမကောင်းကိုကောင်ကလည်းကြည့်လို့မရတရားဝဲဆုံးတော့တကပြိတ္တလေးတော့အကုန်သောတာပန်တည်တာသူ့ဘဘခေါ်တာသောတာပန်တည်တာဖျားတော့ကတယောက်သေးပြိတ္တလေးတော့ဖားကြောင့်မတည်တာလေဖျားဟောတော့ကဖျားကရုပ်စင်းကလှလာကိုအလှကိုကြည့်တော့တရားကိုမရောက်ပြဘူးအတန်ကလည်းအတူတူမရှိတော့ကောင်းတော့အတန်မှာတောင်းတင်နေတော့ကတရားကိုမရောက်ဘူးအလှနဲ့အတန်မှာတောင်းတင်နေကြတော့တာသူ့ဘဗုဒ္ဓကျတော့ကြည့်အောင်ကလည်းမရှိရုပ်ဆိုးအတန်ကလည်းမကောင်းတော့ခံလာလေတော့အကုန်ပေါက်လို့တရားကကဲအဲ့ဒါလိုလေလူသေးတာဗျအဲ့ဒါနဲ့ကဲငါလည်းပဲမျက်စာဖျားကြောင်းတော့ကိုလိုက်မယ်ဆိုတော့မှတရားဟောပြီးတော့လက်သွားတော့လားလန်ခီးကတရားမင်းကစောင့်ဟေ့သူ့ဘဗုဒ္ဓနေအောင်ရဲအောင်ငါပြောတာနားထောင်ငါပြောတာနားထောင်ရင်အခုမင်းဝေဒနာအခုချင်းချင်းပြောင်းလို့ပေးမယ်တက်သေးလုံးစားတော့မကုန်ရွှေငွေတွေပေးမယ်ပြောတာပြောပါနားထောင်တဲ့ထောင်မယ်မထောင်တဲ့မထောင်ပြောဖះကိုဖះမဟုတ်ဘူးတရားတော်လည်းတရားမဟုတ်ဘူးတန်ခါလည်းတန်ခါမဟုတ်ဘူးအဲ့လိုပြောမင်းယောဂတွေပြောင်းလို့ပေးမယ်ရွှေငွေတွေမင်းတသစ်စားလုံးကုန်ပေးမယ်ညင်တာရှိတယ်အသိမလူနဲ့ငါတရားမင်းငါတရားမင်းချမ်းသာတော့တရားမွေးပါကအသိစကားငါနားမထောင်ဘူးတဲ့တရားမွေးတယ်အသိမှာဖရာယရဏမရှိဘူးတဲ့တရားယရဏမရှိတန်ခါယရဏမရှိတဲ့မင်းရွှေငွေကအတုတွေတဲ့မိလောင်လည်းပြည့်မယ်ရေဖြစ်စီလည်းပြည့်မယ်လူခိုးလည်းခိုးနေတယ်တဲ့ယရဏစိတ်ကလူမခိုးနိုင်ဘူးမင်းစကားငါနားမထောင်ဘူးတဲ့ဘုန်းကြီးစဉ်းစားတာဘုန်းလည်းဆိုတော့နားထောင်လို့မဟုတ်ဘူးဒီလိုစောင့်ပေးမှာကွာအခုလူတွေရှားကြတယ်ကြည်လေးပုစံချတာမရှားဘူးလားမှုသားကအမျိုးမျိုးသုံးလို့ရှားကြသူ့အသက်ကိုတက်ပြီးတော့ရှားကြခိုးလို့ရှားကြမရှားရဘူးလားအယောက်မှလည်းအလေးစင်းနဲ့တောင်းစင်းနဲ့ရှားကြဟာလားစဉ်းစားယောကလည်းပြောင်းလို့ပေးမှလေကဲယရဏအစစ်ကိလေသူဘဗုဒ္ဓကနားထောင်ရဲ့လားအသိစကားငါနားမထောင်ဘူးလေကဲယရဏအစစ်မကိန်းတော့နားထောင်လို့မှာကွယ်ယရဏအစစ်ကိန်းနဲ့နားထောင်ရဲ့လားအသိစကားငါနားမထောင်ဘူးတဲ့သွားတော့မြတ်စွာဘုရားကြောင်းတော့တရားမင်းကတကိုးဆိုတော့တကိုးရောက်လွယ်တာပေါ့သူဘဗုဒ္ဓကအမျိုးမျိုးသူဖြောင်းတာမရဘူးတဲ့ကြားလားမရတော့ဘူးတဲ့ဘုရားကယန္နာအစစ်ကိန်းသွားပြီတဲ့ဘလို့ပဲဖြည့်လို့မရတော့ဘူးတဲ့ယန္နာအစစ်ကိန်းပြီအခုဖြည့်လို့ရတာတွေဟာယန္နာအစစ်မကိန်းသေးလို့တဲ့အဲ့ဒါကြောင့်တော့ဟောထစ်ပါလက်သေးထစ်ကိုပါလက်ပါတော့ပုဆိုင်တော့ကိုလက်သွားကြတော့တာပါချားလားစားရပြီးတော့သူ့ဘက်ကိုပါသွားတော့တာယန္နာအစစ်ကိန်းတဲ့ဘုကလက်ကလားသူ့ဘဗုဒ္ဓကသိသိမခံလားအဲ့ဒါလိုလေ့လာကြခုလည်းအဲ့တဲ့အတိတရားရဲ့ရည်ရခါလောကကိုကိုယ်လုံးပြေမုံကြီးလို့တည်းကြနော်တောတာပန်ဖြစ်နေနေတဲ့စားတဲ့တဲ့ကဲကံမဝိပါကတ္တတောတာပန်ဖြစ်ပြီးစားကြကမရှိအဝက်ကဆင်းရဲအစားကချင်းရှင်းတော့အကျိုးပြစ်ကိုသိတယ်
哦，干面乌把干的，我也把我过面过，将就记了卡，买过长期的过面那一个面的喽，买没几百的过面过面能办么了？买几多么面不了？一般嘛那个都爱他，怕就爱他了。我是个对家上面苦开的，外面的苦开了，我来家了乱把么了，没也把我过面。အဲ့ဒါအကျိုးပြကိုသိတော့ဒေါသဖြစ်သေးရဲ့သစ္စာကဖောက်သေးရဲ့တန်ခါမုတ်ဆိုးလို့စမယ်လို့စိတ်ပြောင်းရဲ့နော်တခုံးကတိပြလို့မယ်လို့စိတ်ပြောင်းရဲ့နော်ကဲအဲ့လောက်ချမ်းသာတာတရားစိတ်ပြတာကဲဒေါသစိတ်ဖြစ်သေးရဲ့လားကျွေးဟောမကြည့်ဘူးလားကြည့်တယ်အဲ့ဒါ15နှစ်တော့အဲ့တဲ့ဝက်ကကုံသွားတဲ့ခါကျတော့မိတ်ဆွေတယောက်ကထီတစောင်ပေးတာဟောသိမ့်300လောက်ပေါက်လာလောဘဖြစ်သေးရဲ့လားအကြောင်းကျိုးတရားကုသိုလ်ကြောင့်ရတာနဲ့တိလကုသိုလ်တွေနော်အဲ့ဒီကုသိုလ်ရတာအကြောင်းကျိုးသိတော့ကလောဘဖြစ်သေးရဲ့ဆင်းရဲတော့ကလည်းပဲဒေါသဖြစ်သေးရဲ့အဲ့ဒါတော့အကြောင်းတက်တဲ့ကလောဘလည်းမဖြစ်ဒေါသလည်းမောဟလည်းမဖြစ်ဘူးအဲ့ဒီညင်ကိုလိုတာဗျာအဲ့ဒါမှချမ်းသာတာဗျာကြားရလားပိဿဘလောက်ရှိချမ်းသာလိမ့်မယ်မထင်နဲ့ကုလူတွေကအဲ့ဒါမသိတော့အတွေ့ရှားစိန်နဲ့စိန်လို့ကားဒဇင်းနဲ့ရခဲ့စိန်နေကြရလားရွှေတွေကြောက်တဲ့ဟောတဲ့ဘောကြီးဒဇင်းသာတင်ဖက်ဘလောက်ပါပေါ်မချမ်းသာဘူးကဲဥမာပြောမယ်တိုးရတရွာမှာတိုးရတစ်ထီတယောက်ကတရားသိတဲ့တစ်ထီတယောက်ကတရားမသိတဲ့တစ်ထီမိုးခေါင်ရှာတော့ကတခိုးတွေမထလားဓမြတွေမထလားဟောရကိုဓမြတွေလူပေါင်း90ဝင်တယ်လင်းနဲ့ကိုစီတခိုးတွေခိုးတယ်အဲ့ဒီအတန်ကြီးကြားတဲ့အခါတရားမသိတဲ့တတိယစိတ်ချမ်းသာမလားဆင်းရဲမလားဆင်းရဲပါဗျာညအိတ်တဲ့ကခွေးအောင်တန်ကြအိတ်လို့ပြောပါမလားပြောဘူးမိုးလင်းသွားမယ်သူမှစားတာစီဦးထောပတ်ငါးကြီးကြောကတစ်မျိုးကြက်ဦးကြောကတစ်မျိုးဟာပွန်ကတစ်မျိုးကြက်ပေါင်းကတစ်မျိုးဝတ်သားနဲ့တကတစ်မျိုးဝတ်ဦးချောင်းကတစ်မျိုးစုံလို့အတိနိုင်နေကလည်းစားတာစားတယ်ကြီးတဲ့စားတာမိမရှိဖြစ်ကြလားအဲ့တော့ဟေးကောင်းတာတော့မမင်းမကားဟဲ့စိတ်ချမ်းသာလို့လားဆင်းရဲလို့လားဆင်းရဲပါဗျာတွေးရောက်ပြီးတော့ပူနေတာနောက်တော့ဖွာကလေးဓမ္မတွေကရောက်လာရှင်းနေတတိကြီးမှာရွှေကဖဏပိတ်တာငွေကဖလောက်ဆန်ကဘလောက်စီကဘလောက်ပေးကျုပ်တော့မရှိဘူးခင်ဗျာဓမ္မရှင်းနေမင်းရွာနေရတဲ့မလိန်နဲ့မလိန်ဘူးဇောကြီးဖောက်လေဖင်းဆိုလှဲ့ဆန်းရှာတော့လေခေါင်းမှာမြုပ်ထားတာကဖယ်နှလုံးအုံးဘေးဟောက်မှာမြုပ်ထားတာဖယ်နှလုံးဟောတိပြန်မှာကဖယ်နှလုံးဘုံဆိုင်ပြည်တိရွှေတွေငွေတွေဆိုင်စပါးတွေဘုံဆိုင်တာမယာကြီးကျွမ်းကလည်းဘုံဆိုင်ရွှေကြောက်တန်းကဘုံဆိုင်အဲ့ဒီဘုံဆိုင်ပစ္စည်းတွေဖော်ပြီးတော့ပေးလိုက်ရတာဓမြတော်ကိုပါသွားပြီကြည့်အဲ့ဒီတစ်ထေးမှာစိတ်ချမ်းသာမလားဆင်းရဲမလားဆင်းရဲတဲ့ကုသိုလ်လားအကုသိုလ်ညီတို့ကရွှေငွေတွေရှိချမ်းသာတယ်ဆိုရှင်းမှာတော့အာသူတွေဖြစ်နေပြီစိတ်ထဲကသူတို့ကိုသူ့အလိုတည်စမ်းပါစီဟာစိတ်ထဲကသတိကြီးကလေသူ့အလိုတည်စမ်းပါစီလေဒီလားမကောင်းလားရွှေငွေတွေပါပြီးအာကုသိုလ်ကတွေးအလိုတည်စမ်းပါစီတယ်ရွှေတွေမငွေတွေမသိတော့မနောကံကအသစ်ပါနေသေးကြားလားဘလို့များကြောက်စရာကောင်းတယ်လေဘုံစင်ပစ္စည်းဓမြရင်တော့ကိုယူသွားပြီတတိကြီးမှာအာကုသိုလ်တွေကျဲတော့တာဗျာကိုယ်ပိုင်ဖြစ်စီတတိကြီးမှာအာကုသိုလ်ကကိုယ်ပိုင်ရွှေငွေကြောက်တာမပြားဘုံဆိုင်ကိုယ်ပိုင်နဲ့ဘုံဆိုင်နားလည်းတရားနာကြစေတာဘုံမကောင်းလားအဲ့ဒါလိုပန်းချတဲ့ညံမရလို့လောဘဖြစ်လဲဒေါသဖြစ်လဲမောဟဖြစ်နေတာဗောတရားသိတဲ့တတိကတော့ဓမြလေးထားနေကြားတယ်တဲလူတွေမစားလို့မတော့လို့ရှိမှတို့ရှိလားပြေးမယ်တဲ့စေနာချင်းတူရလားဝင်လာပြီဓမြနဲ့မလှုပ်နဲ့မလှုပ်ရင်မြေတာကလည်းထားတော့ကအမောင်တို့စကားလေး၄ခွန်း၅ခွန်းပြောခွင့်ပေးပါပြောပါဥရဲ့ပြောပါမင်းတို့ဓမြတက်တာဘယ်လိုတက်တာလဲကွယ်မိုးခေါင်ရှာတော့အသစ်ကအသေးမခံတော့အငက်ပြီးတော့တေမောင်ကြောက်လှမ်းလို့ဓမြတက်တာတဲ့ကြားလားသူတို့လည်းတေမကြောက်သေးတာကွာဓမြတွေကလည်းကြားလားအငက်မခံနိုင်လို့လေ
Edrosa, Ua, Pime, Sarali Macana. Pime, Yazam, Remadwana. The Yuma, the Naliga. Through the Teloteka, Uga, Nalinida. Chala. Yum, eh, me. A cook me time, feeling with the time so ye. Big than the same ten jammy sing up at me. He a penny. That are you, Amuja, ho. Or my big that to say, send a big than the send. Kaya Uishide, he knew that Subidari. Or my should be more like she del pitcher. Zian the fishy there. Or my chit when you see there. Oh, Janaga there, Nibo, you see there. Meno, Tenny Pisuki there. As a popular meja. To make it the Lua Che, hinted the Lua Che. Or Simon Jack and a Joyce and Jackman, don't take Bejala. Made a Jackers and Che. Or my Nagi of Chin and Lian Chop he there. Or Pushubas and he there. Oh, we and him a dog, Kobe took she there, Salashi there, Bamona she there, Nana Bene she there, Jetwan she there, Bukia she there, Monian Sada, Jack the Kubu Checha. Jung Baka, what the Maria. Jumbula. Along JB, Sada Doctor. Sada Doctor, the Pipani Dollar Bilene. There, yo, and my shui, get how you there. Edgar, we get how you there. Sam may get doctor, see get how you. Aerodena Boa, Lungas and Naya. The tea the coupon throws in a county. Lungas and Ludia must shoot on with that, Dobby. We got your nothing. Sang out of Middle Gatan. Edith sent him a song Rudima. Who she yades. We got sugar Salome at the book. Sam's at Bigoma. They didn't do what they did, nothing, then they do nothing, thongs to Queen at Queen. Mokum Gatanya. Either Bones and Pisidi. Among those, Sarali, Naquantum Quanti, Piosia, Tiene, Quibu, Piova, Piova. Men of who don't do Lomasoy, a yen yadi. Gong de Lomason, a yen yadi. Sugar Tomu and we are nothing. A yen yadi. Then here's a Navadina, Major Machuma Paul, Chinglish in a. Ubio that the leg of a man. Ye the Amishidon lower dama. Edo, the Tia Panadi Pada, where Mani, they cover the Mariami, Tangirona. To the Maria Songa Kajado, Ama Bandi, Uan Sandy. Machuma, on Tingling made Mapok Yazia, Machuzia. Ero Tingling as a Luzaru or Netarucora. There. City Bomogona. There are two Rima, Lingma Vido, Lingma of Kudurim of Chipuna. Shuri, Bones and BCD Laya daughter, no? That the Fiji, error Kudurim of Tufula. Modulo Milon, but the Fiji Kuduya, Maya Maqua. Bones and BCD, the marriage you die. The Fiji Makudurim of Janela. Get the idea that Tini Madeira do and now. Young the Aku to the poor, only Lord Aku Majala. See the book of Kudu Pamini. As the low, where the Adida. Inia young Chusa Atokja. Sena. Either Yokrun and Tonya Dasebo Lude. Eh, Yase Kanaga, Chipi, Patisale. Tidaga. No Kana Malada. This is a good pen of Guishi. They are good and pen of Ba. Nali, Ishit Duego Ibaya Damanu Dama Pribadia Ilogo Tradia Uba Alioto Chinwa Badi Papien Bogdanya Swabiago Uzemi Dokha Sati de Nyampian Usobai Ashimpia Imaya Damanu Dama Bripadia Ilogo Tradia Uba Alioto Chinwa Badi Papien Damandia Romiago Uzemi
ဒုက္ခသစ္စာသိတဲ့ဉာဏ်ဖြင့်ပူဇော်ပါ၏အရှင်ဘုရားဣမယဓမ္မာနုဓမ္မပရိပတ်တိယဒီလောကုတ္တရာတရားကိုယ်ပါအားလျော်သောကျင့်ဝတ်ပฏิပတ်ဖြင့်တန်ခံတန်ဃာတော်အရှင်မြတ်ကိုပူဇေမိဒုက္ခသစ္စာသိတဲ့ဉာဏ်ဖြင့်ပူဇော်ပါ၏အရှင်ဘုရားဤကဲ့သို့ပြုလိုအပ်သောဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်အဓိဋ္ဌာန်ကုသိုလ်ပါရမီကုသိုလ်ဝိပဿနာမဟာကုသိုလ်တို့၏အကျိုးအားကြောင့်ခန္ဓာ၅ပါးယုံနံတရားတို့၏မဖြစ်ဝေစွာချုပ်ငြင်းရပါလို၏အရှင်ဘုရားထိုကုသိုလ်၏အကျိုးကိုလေးမိခင်ဖခင်ကြည်စုရှင်တို့အား၎င်းအနာမတေကတန္တရာမှစ၍တော်ဆက်ခဲ့ဘုသောမိခင်ဖခင်ကြည်စုရှင်အပေါင်းတို့အား၎င်းအာစရိယာနင်းစဆရာသမားတို့အား၎င်းဒီမာတံပရိသနင်းစတရားနာစီဝေတို့ကြွားရောက်လာကြကုန်သောတရားနာပရိသတ်တို့အား၎င်းရေမြေတနည်းပြည့်ရှင်မင်းတို့အား၎င်းရေတနည်းယမမင်းတို့အား၎င်းကိုဆောင်နဲ့အိမ်ဆောင်နဲ့ကျောင်းဆောင်နဲ့ဓမ္မယုံဆောင်နဲ့ဘုံမစိုးနဲ့ယုတ်ခစိုးနဲ့အာဂတစိုးနဲ့တော်ဆောင်နဲ့တောင်ဆောင်နဲ့ရွာဆောင်နဲ့မျိုးဆောင်နဲ့သာသနာတော်ဆောင်နဲ့စတုလောကဘာလနာမည်ကြီးမှစ၍32ဘုံကျင်လီကြကုန်သောဝိနည်းယဒုခိတဒေါခိတတတ္တဝါအပေါင်းတို့အားဘာစီယာမအမြတ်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 ပြေဝေပါကုန်၏အမြတ်ရကြသည်ဖြစ်၍ကိုယ်စိတ်နှဖျားကျမ်းမာချမ်းသာလုံအင်ဆန္ဒလုံးတော်ဒီကြီးဝကြပြီလျင်သူတော်ကောင်းတရားကျိုးစားပွားများအာထုတ်နှံလွယ်ကြသည်ဖြစ်စေအမြတ်မြတ်